မြန်မာ platform ရဲ့တတိယတဒင်းများစူးစီးတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါရယ်ဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့စစ်ကောင်စီဝင်ကြီး၃ဦးပါဝင်လူပုဂ္ဂိုလ်၆ဦးနဲ့ဖွဲ့စည်းတဲ့အဖွဲ့ကို EU ထပ်မံပိတ်ဆို့အရေးယူရဲဆိုတဲ့တဲ့ကမ္ဘာအပျော်ဆုံးဆင်နိုင်ငံဆီမှာမြန်မာမပါဘဲရာသွေးမှုအထူးပျော်စုံနိုင်ငံဖြစ်တက်တဲ့နေရာမှာရှိနေတယ်ဆိုတဲ့တဲ့မလေးရှားမှာကုန်တင်သင်္ဘောနှိမ့်မြုပ်မှုတွင်မြန်မာသင်္ဘောသား၄ဦးပါဝင်၉ဦးပျောက်ဆုံးနေတယ်ဆိုတဲ့တဲ့ ထမင်းရည်ကိုဆန်납ပြဝေပမ်းမိလို့ဆေကျော်တက်တူကိုဆိုင်းငက်ထောင်တဲ့တနစ်ချမှတ်တယ်ဆိုတဲ့လေမြမအင်ကူပေါ်ရက်ဆက်ကြကြုတ်ခဲ့တဲ့အင်ရှင်ရဲ့ခင်မုန်းကိုစင်ဝူတရားဦးမှကြမ်းနာစစ်စေးတယ်ဆိုတဲ့လေဆရာတွေပဲဖြစ်ပါရဲပထမဆုံးအနေနဲ့စစ်ကောက်စီဝင့်ကြီး3ပါဝင်လူပုဂ္ဂိုလ်6နဲ့ဖွဲ့စည်းတဲ့အဖွဲ့စည်းတစ်ခုကို EU ထပ်မံပိတ်ဆို့အရေးယူတယ်ဆိုတဲ့ရင်းကိုတင်ဆက်ပေးကြပါရဲစစ်ကောက်စီရဲ့ပြည်တော်စုဝင့်ကြီး3ပါဝင်လူပုဂ္ဂိုလ်6ဦးနဲ့နိုင်ငံပိုင်မြန်မာတက်တူတွင်လုပ်ငန်းတို့ကိုဥယောပတ်တမကက ပိတ်ဆို့အရေးယူချက်ဇူလိုင်လ20ရက်နေ့မှထုတ်ပြန်ထားကြရတည်ရပါတယ်။အီးယူကစစ်ကောင်စီရဲ့အလို့တမှာလူဝင်မှုကြီးကြိုင်နယ်ပြည်သူအင်အားဝင်ကြီး၊ကျမအေဝင်ကြီးနဲ့အကစားဝင်ကြီးတို့ပေါင်းဝင်စစ်ကောင်စီအဖွဲ့ဝင်2ဦး၊စစ်ထောက်ချုပ်တေဦးနဲ့အမတ်နှစ်တပ်ထွတွင်လုပ်ငန်းတို့ကိုပိတ်ဆို့အရေးယူလိုက်တာဖြစ်ပါတယ်။ဩဘာသမကနေနဲ့မြန်မာမှာလူပုတ်ကို69ဦးနဲ့အဖွဲ့စည်းပေါင်း16ခုတိပိတ်ဆို့အရေးယူထားပြီးခီးတွက်လာကွင်းပိတ်ပေကျေအပါဝင်ပိုင်ဆိုင်မှုတွေကိုဆိုင်းငံ့ခြင်းနဲ့ မူကြေက်ပြောင်းပေးအပ်မှုတွေကိုတားမြစ်ထားတယ်လို့ဆိုပါတယ်လာတူးမြန်မာနိုင်ငံကိုလက်နက်နဲ့ဆက်ပစ္စည်းတွေတင်ပို့ရောင်းချမှုကိုလည်းတားမြစ်ပိတ်ပင်ထားပြီးစစ်တပ်နဲ့စေရေးလိချင်းမှုပူပေါင်းဆောင်ရွက်ရေးကိုတားမြစ်ထားတယ်လို့သိရပါတယ်ဥရောပသမ္မတအနေနဲ့မြန်မာအစိုးရထံတိုင်ยိုက်တောင်းနေတဲ့ဗန်နားရေးအကူအညီများကိုဖြတ်တောက်ခြင်းဖြင့်စစ်ကောင်စီကိုတရားဝင်ဖြစ်စေသည်ဟုရှုတ်ချမြင့်နိုင်တဲ့အကူအညီအလုံးကိုရပ်ဆိုင်းထားရတယ်ဖြစ်ပါတယ် ကမ္ဘာအပြည့်အစုံဆေးနိုင်ငံစည်းမှာမြန်မာမှာပါပဲ။ရာဇဝဲမှုအထူးပြသောနိုင်ငံဖြစ်တတိယအဆင့်နေရာမှာရှိနေတယ်ဆိုတဲ့တင်းကိုတင်ဆက်ပေးချင်ပါတယ်။မြန်မာသည်ကမ္ဘာနိုင်ငံ193နိုင်ငံနဲ့ရာဇဝဲမှုအထူးပြသောနိုင်ငံဖြစ်တတိယမြောက်နေရာမှာရှိနေတယ်လို့ဆွစ်ဇာလန်ခြေဆိုင် Global Initiative အဖွဲ့ကထုတ်ပြန်လိုက်ပါတယ်။ဆွစ်ဇာလန်နိုင်ငံခြေဆိုင်နေဆက်ဖြတ်ကျော်ရာဇဝဲမှုတိုက်ဖျက်ရေး Global Initiative အဖွဲ့ကပြုစုတဲ့ရာဇဝဲမှုအညွန်ကိမပေါ်ပြထားတာဖြစ်ပါတယ်။လူသားချင်းစာနာမှုကဏ္ဍမှာမြန်မာနိုင်ငံဟာလူကုန်ကူးမှုပင်ရင်းနိုင်ငံလို့ဆိုတာပြီး တိုင်းနဲ့မလေးရှားကိုလူကူကူခင်ရပြီးမြို့သူမြို့သားတွေအနေနဲ့လိမ်မိုက်ဆိုင်ရကိစ္စတွေမှာခဏလူကူကူခင်ရတယ်လို့ရှင်းတာထားပါရယ်။ရာဇဝတ်မှုအခြေတည်တဲ့ကိစ္စတွေကိုလူရင်းမြေ၊ကုံတွယ်ရေးပုံဝန်းကျင်မှုရေးစဲဝနဲ့ရာဇဝတ်မှုကျွလွန်သူတွေလို့ညွှန်ကိန်းရဖော်ပြထားပါရယ်။အားရှား46နိုင်ငံမှာမြန်မာနိုင်ငံကရာဇဝတ်မှုအထူးပြောဆုံးထိတ်ဆုံးနိုင်ငံဖြစ်တယ်လို့ပြောဆိုထားကကမ္ဘာအပျော်ရှင်ဆုံးထိတ်ဆုံးစင်နိုင်ငံမှာတော့ဖော်ပြခြင်းမခံထားရတာလည်းဖြစ်ပါရယ်။ မလေးရှားမှာကုန်တင်သင်္ဘောနေမြုပ်မှုတွင်မြန်မာသင်္ဘောသား၄ဦးပါဝင်၅ဦးပျောက်ဆုံးနေတယ်ဆိုတဲ့တင်းကိုတင်ဆက်ပေးချင်ပါသေးတယ်။မလေးရှားမှာကုန်တင်သင်္ဘောနေမြုပ်မှုတွင်မြန်မာသင်္ဘောသား၄ဦးပါဝင်၅ဦးပျောက်ဆုံးနေတယ်လို့မလေးရှားရေကြောင်းထင်ထင် agency ရဲ့ထုတ်ပြန်ထားကြရတီးရပါတယ်။မလေးရှားနိုင်ငံစီပူယိုရှိဘလော့ဘူရုံရေပြင်မှာ MV တွန်ဆွန်ကုန်တင်သင်္ဘောတစ်စင်းတိမ်းမောက်မှုဇူလိုင်လ၂၀ရက်နေ့ကဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။ဆော်ဝါရက်ပြည်နယ်ရေကြောင်းညွှန်ကြားရေးမှုက ဇူလိုင်20ရက်နေ့နေ့လယ်ပိုင်းကပလောပူရွန်ရဲ့အနောက်မြောက်ဘက်ရေမြိုင်60ခန်းအကွာရှိစီပူယော့ရှိပြည်မှာ MV ဒွန်ဆန်သင်္ဘောတို့ကြောင်တင်မော့ပေါ်ရှိစီမံခန့်ခွဲရေးရရှိထမ်းမှာဖုန်းဆက်အကြောင်းကြားတာလို့ထုတ်ပြန်ကြတဲ့ပေါ်ပြထားပါရ။ညမြုတ်ခဲ့တဲ့သင်္ဘောတည်ကျဆွရည်တင်ဆောင်လာတဲ့သင်္ဘောဖြစ်ပြီးမလေးရှားနိုင်ငံသား၄ဦးမြန်မာ၄ဦးနဲ့အင်ဒိုနီးရှားနိုင်ငံသား2ဦးကိုပြောဆုံနေတာလို့သိရပါရ။ကေဇေးအဖွဲ့ဘက်မှရှာဖွေမှုကိုဇူလိုင်လ20ရက်နေ့နေ့လယ်ပိုင်းကလေးက တမောများယဟန်ရည်များဖြင့်ညာခွန်နား IT ရှာဖွေလုပ်ငန်းတွေလှုပ်ဆောင်ခဲ့ကြပြီးယင်းနေ့ဇူလိုင်လ24ရက်နေ့နနက်8နာရီကစပြီးပြဆုံနေသူတွေကိုထပ်မံရှာဖွေသွားမယ်လို့ပြောဆိုထားတာလည်းဖြစ်ပါရဲ့ဆက်လက်ပြီးထိုင်းပြည်ကိုစန္ဒပြဝေပံပြီလို့ဆေကျော်သက်တူကိုစိုင်းငတ်ထောင်တဲ့တနည်းချမှတ်တယ်ဆိုတဲ့တင်းကိုတင်ဆက်ပေးကြပါတယ်ထိုင်းပြည်ရဲ့နန်းတော်ကိုအသေးဖြစ်မှုနဲ့ဆေကျော်သက်တူကိုထိုင်းတရားရုံးတရားရုံးကဇူလိုင်လ20ရက်နေ့ကစိုင်းငတ်ထောင်တဲ့တနည်းချမှတ်လိုက်တယ်လို့သိရပါတယ်အကြောင်းကတော့ပြေးခဲ့တဲ့၃နှစ်လောက်ကစန္ဒပြပွဲတစ်ခုမှာ အစိုးရဆေကြသက်ဝစ်စင်ခဲ့တဲ့အင်ဂျီတို crop topper စတာကြောင့်ဖြစ်တယ်လို့လူခုရင်ဖွဲ့တဲ့ဘက်ကပြောပါရယ်။ထဲနိုင်ငံရဲ့တော်ဝင်ဒီနေဆိုင်ရာဥည်ေဟာကဘာပေါ်မှာအပြင်းထန်ဆုံးဖြစ်ပြီးဘရင်မဟာဝိဇယလောင်ကွန်တာမမဟုတ်သူရမီတာဇုဝင်တွေကိုရှုတ်ချပြပန်မိရင်ပြမှုထင်ရှားစီရင်ခံရတဲ့အခါ2015နှစ်တိချမှတ်နိုင်ပါရယ်။ဆေကြသက်တူဖြစ်တဲ့နှပါဆက်ဟာအနဲ့ယောင် crop. အင်ဂျီဝစ်ပြီး2020ပြည့်နှစ်တုန်းကဒီမိုကရေစီရေးဆနာပြပွဲတခုမှပါဝင်ခဲ့ပါရယ်။မျိုးပါတိုက်ရှိမီဒီယာတွေက သွေးညီပုံကိုယူညွမိထိုင်းဘရင်ပေါ်ထိပါတဲ့အရေးလက္ခဏာပေါ်ဆောင်တယ်လို့ဆောပိုင်းကတရေပေါ်ပြခဲ့ကြပါရတယ်။အသက်၃၂နှစ်ရှိနှပါ၁၄ရဲ့ကိုပေါကမဘရင်ကိုလှောင်ပြောင်တယောထားတဲ့စာတန်းလေးရေးထုတဲ့ကြောင်းတရားောင်းကစစ်စေးတွေ့ရှိခဲ့တယ်လို့လူခွင့်ရေးဆိုင်ရာထိုင်းရှိနေကောက်စီရဲ့ထုတ်ပြန်ချက်အရသိရပါရတယ်။ဘရင်ရဲ့မြင့်မြတ်တဲ့အစဉ်တန်းကိုထိပါခြင်းမပြုသင့်ဆိုပြီးတရားရုံးရဲ့စီရင်ချက်ထဲမှာយေတာထားကြောင်းကောက်စီရဲ့ထုတ်ပြန်ချက်ထဲမှာပေါ်ပြထားပါရတယ်။နှပါ၁၆ဘော်ကနုကထောင်နဲ့၃နှစ်တိချမှတ်ထားပါပဲမဲ့ တရားခံဟာအသက်၆နှစ်အရွယ်တုန်းကပြစ်မှုကျူးလွန်ခဲ့တာဖြစ်လို့ထောင်နှတ်ထဝဲကြော်တိျှော့ချပေးခဲ့ရတယ်ဖြစ်ပါရဲနောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မြန်မာအင်ကူပေါ်ရက်ဆက်ကြံကျုပ်ခဲ့တဲ့အင်ရှင်ရဲ့ခင်မုံကိုစင်ကာပူတရားုံးမှာစာနာစစ်ဆေးတဲ့ဆွဲသတင်းကိုတင်ဆက်ပေးကြပါရဲအာဟာရချွတ်တဲ့ပိင်လီနဲ့မြန်မာအင်ကူမျိုးသူကြီးငယ်ဟာထမင်းစားရင်အိပ်ပျော်သွားခဲ့လို့အင်ရှင်ရဲ့ခင်မုံဖြစ်သူကဒေါတာကြီးနှုတ်ပြီးစပင်းမဆွဲကကြံမြေပေါ်ကိုင်းပေါက်ခဲ့တဲ့မှုကိုစင်ကာပူတရားုံးကဇူလိုင်လ20ရက်နေ့မှာစတင်စာနာစစ်ဆေးခဲ့ပါရဲ ရုပ်နှစ်စစီတဲ့ပထမနေ့မှာဆွဲချက်ကိုဖက်ချပြတဲ့အခါဆွဲ့ဆွဲခရင်ယတူရေဝုန်နဲ့ကီဗင်ချေဗန်အသက်၄၄နှစ်ဟာငီးမောနှောင်းထောင်းနေတဲ့လုဆင်ဂူထိုးစထရိုက်တိုင်းတင်းစာကရေးသားဖော်ပြထားပါတယ်။မြန်မာအင်ကုမြို့သမီငယ်ရဲ့တရားဝင်မှတ်ပုံတင်ထားတဲ့အင်ရှင်ပြတူကီဗင်ချေဗန်ဟာအင်ကုဘောကာလာတန်ကြအောင်ရက်ဆက်ကြံကြုတ်စွာညှဉ်းပန်းနှိပ်စက်ခဲ့တာကြောင့်နောက်ဆုံးမှတည်ဆုံသွားခဲ့ကြောင်းစင်ဂူဆိုးရလက်ထောက်ရှင်စတီဖန်ကိုကကနဦးလျှောက်လဲခဲ့ပါတယ်။ရေဝုန်နဲ့တကြက်အစင်ရှိသူကင်ဗင်ချေဗန်ဟာ အင်ဂုမျိုးသမီးငယ်တေဆုံပြီးရပိုင်းကြဖြစ်တဲ့2016ခုနှစ်အောက်တိုဘာလကလည်းရစ်တဖွဲ့ဂျာလူကနေရယ်ဆိုင်ချင်းခံခဲ့ရရပါတယ်။ကီဗင်ချေဗန်ဟာအင်ဂုပေါ်စိတ်တကြီးရနာကျင်စေမှုဆွဲချက်တစ်ခုနဲ့ရုပ်ပိုင်းဆိုင်ရာအပြင်းထန်နာကျင်စေဖို့သူစံနာလျောက်ပြုမှုခဲ့တဲ့ဆိုရဲဆွဲချက်အပါအဝင်စတဲ့ဆွဲချက်၄ခုနဲ့ရုံနဲ့စစ်စစ်ချင်းကိုခံခဲ့ရရဖြစ်ပါတယ်။အင်ဂုဟာ2015ခုနှစ်မေလတုန်းကကီဗင်ချေဗန်ရဲ့အိမ်မှာအလုအဆောင်ဝင်စဉ်ကကိုယ်လေးကျင်း39ကီလိုဂရမ်ရှိခဲ့ပေမဲ့2016ခုနှစ်ဇူလိုင်လ26ရက်တေဆုံချိန်မှာတော့ ၂ဆလေကီလိုဂရမ်တာရှိပါတော့တယ်ဒါပြင်ကီဗင်ချေဘန်ဟာရဲရဲရှိတူကိုတရင်မှာပေးခဲ့မှုဆွဲချက်တခုနဲ့သူ့ရဲ့အိမ်ကူပေါ်မတော်မတရားညှဉ်းပန်းခဲ့မှုကို CCTV ကင်မရာမှတ်တမ်းတွေဖျက်စီးခဲ့မှုဆွဲချက်ကိုလည်းရင်ဆိုင်ခဲ့ရပါတယ်သူ့ရဲ့ဇနီးဟောင်းဂိုင်ရာတီရီမူကာရန်အသက်53နှစ်ဟာအိမ်ကူကိုရဲရဲဆက်ဆက်ပြုမှုဆက်ဆက်မှုကြောင့်2021ခုနှစ်ဇွန်လမှာထောင်ထဲ130ဒီချမှတ်ခံခဲ့ရပြီလဲဖြစ်ပါတယ် ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနိဒာသတင်းများစူးစီးတင်ဆက်မှုစီးစဉ်ကိုတနင်္လာနေ့မှတောက်ကြနေ့ထိညပိုင်း9:00ကိုးနာရီခွဲချိန်မှတင်ဆက်ပေးနေပါရယ်ကျေးဇူးတင်ပါတယ်